ဤစီစဉ်ကိုစောင့်မျှော်ကြည့်ရှုကြတဲ့ခွန်နေသားများအားလုံးကိုစိတ်နှပြကျမ်းမာချမ်းသာပါစေလို့နော်အားလုံးပဲမင်္ဂလာပါငွေချင်းနဲ့ပတ်သက်လို့ပြောတဲ့စကားတွေအောင်မြင်ဖို့လို့အတွက်ငွေချင်းနဲ့ပတ်သက်လို့ပြောရတဲ့ကိစ္စတွေအားလုံးအဆင်ပြေဖို့အတွက်ငွေချင်းနဲ့ပတ်သက်လို့ဘလို့ပဲအခက်အခဲကြုံကြုံလှည့်လည်မြန်မြန်ပြည်လဲသွားဖို့လို့အတွက်ဆောင်ရွက်ရတဲ့အစီအရင်ရည်ရာလေးအကြောင်းကိုဒီနေ့ညရည်ရာလက်ဆောင်ဖြစ်ပြောပြပေးမှာဖြစ်ပါတယ်အဲ့တော့ဒီငွေချင်းနဲ့ပတ်သက်လို့တခါတလေမှာအကူအညီသွားတောင်းရတာရှိတယ်။တခါတလေမှာကိုရရအကြွေသွားတောင်းရတာရှိတယ်။တခါတလေမှာငွေကြေးကိစ္စတွေနဲ့ညှိရနှိုင်းရဆွေးနွေးရတိုင်ပင်ရပြောရဆိုတာတွေရှိတယ်။ဘလို့ပဲဖြစ်ဖြစ်ငွေနဲ့ပတ်သက်တဲ့ကိစ္စတွေစကားပြောမယ်ဆိုရင်ကိုယ့်ဘက်ကပြောတိုင်းအောင်ပြည်လဲသွားအောင်ဆောင်ရွက်ရမယ်ရည်ရအစီအစဉ်လေးကိုပြောပြမှာဖြစ်တယ်နော်။အဲ့တော့ကျွန်တော်တို့တွေကငွေကြေးနဲ့ပတ်သက်တဲ့စကားတွေအများအားပြောနေရတာပဲ။အာပတ်စံအကြွေသွားတောင်းရတာတို့ပတ်စံအကူအညီတောင်းရတာတို့နော်။ပတ်စံကူညီတော့ညွန်ညွန်မင်္ဂလာပါပတ်စံကိစ္စအတွက်ပတ်သက်လို့ပြောရဆိုရတဲ့ခါဒီမှာပြည်ပြည်လည်လည်ပြောတိုင်းအောင်ဆိုတိုင်းဖြစ်ဖို့လို့အတွက်ဆောင်ရွက်ရတဲ့အစီအရင်ရည်ရာလေးအကြောင်းပြောပြမယ်အလွန်လွယ်တယ်အလွန်ကိုအစွမ်းထက်ပါတယ်လို့နော်ပိုင်ဖြိုးသွင်းမင်္ဂလာပါအဲ့တော့နောက်တစ်ခုကငွေကြေးနဲ့ပတ်သက်လို့အခက်အခဲအကျဉ်းချက်တဲ့ကြုံနေရင်လည်းအခုဒီရည်ရာလေးကိုဆောင်ရွက်လိုက်မယ်ဆိုရင်အလွန်အစွမ်းထက်ပါတယ်အလွန်အကျိုးထူပါတယ်လို့နော်အကျိုးဆက်ခြင်းနဲ့ဆိုရင်လည်းအခုပြောပြမယ်ရည်ရာကိုဆောင်ရွက်ခြင်းအဖြစ်အကျွေးကြည့်ဖို့အကျွေးဆောင်ဖို့အဆင်ပြေမယ်เนาะနောက်မင်္ဂလာပါလို့เนาะအောင်မင်းကျော်အောင်မြန်ကျော်နောက်ကကျော်မင်းမင်္ဂလာပါလို့လုပ်ပါเนาะအဲမွန်လေးကဖုန်းဆက်ပြီးဗီဒီယိုမေးချင်တဲ့သူတွေတော့ကာလို့နေရဆိုရင်เนาะနေရဆိုမှเนาะရန်ကုန်လူတွေကတော့မဆက်နဲ့နေရဆိုရင်ကျွန်တော်ရဲ့3962663644ဖုန်းနံပါတ်ကိုမနက်9:00ရက်နေ့9:00တွင်ဆက်သွယ်ပါလို့เนาะအဲ့ဒီမှာကျွန်တော်ဖုန်းနဲ့ပြန်ပြီးရရရလေးတွေဗီဒီယိုလေးပြောပြမိမယ်လို့နော်ရန်ကုန်မြို့တနေ့ကနေဗီဒီယိုလာမိခြင်းတဲ့သူတွေကတော့3996511344ကိုဆက်သွယ်ပြီးတော့စာရင်းကြိုတင်ပေးပြီးမှလာမိပါလို့ရန်ကုန်ဗီဒီယိုကတော့အမှတ် 21A ဒုက္ခဝတီလမ်းရန်ကင်းဖြစ်ပါတယ်လူတွေမှာငွေကြေးကိစ္စတွေစကားပြောရင်အောင်မြင်ဖို့ပြောတိုင်းအောင်ဖို့လို့အတွက်အခုအစီအရင်အကျိုးပေးမယ်အထောက်ပံ့ပေးမယ်အထောက်ပံ့ပေးမယ်နော်ထိုင်းနေပြည်မိမယ်ဆိုရင်ချောင်းငယ်ကြီး3962663643111 Viber ကိုအမိတွေမွေးဆက်ကလေးတွေပေးထားလိုက်ပါလို့နော်ကဲတော့ငွေကြေးနဲ့ပတ်သက်လို့စကားတော့ပြောရမယ်ပတ်စံကြွေးတော့တောင်းမယ်ပတ်စံအကူညီတောင်းမယ်ဆက်စီအဖြစ်ငွေကြေးနဲ့ပတ်သက်ပြီးအစဉ်ပြေဖို့လို့အတွက်ဆောင်ရွက်မယ်ဆိုရင်အခုပြောပြမယ်အစီအစဉ်လေးလုပ်ပါနောက်တစ်ခုကငွေကြေးနဲ့ပတ်သက်ပြီးလက်ထဲမှာဂျင်းနဲ့ကြက်တွေဖြစ်နေတာအကျွေးသမားတွေကလှိမ့်တောင်းနေတာတို့နော်ပတ်စံတောင်းမှုခက်နေတာမျိုးတို့အာငွေကြေးနဲ့ပတ်သက်လို့ဖြည့်ရှင်းရမှရှုပ်ထွေးနေတာမျိုးတို့ဆိုရင်လည်းအခုပြောမယ့်ရေရရာကိုဆောင်ရွက်လိုက်ခြင်းအပြင်ငွေကြေးနဲ့ပတ်သက်နေတဲ့ခက်ခဲကြက်တဲ့เนาะเนาะမပြေမလည်ဖြစ်နေတာကိစ္စတွေအတွက်ပြည်ပြည်လည်းလည်းဖြစ်သွားဖို့အကြောင်းပေါ်ပါလိမ့်မယ်เนาะအဲ့တော့ဘာပစ္စည်းတွေလုံမလဲဆိုတော့နံပါတ်1ကတော့ငါပြောသည်အမှတ်တစ်လုံးလိုပါမယ်လို့เนาะငါပြောသည်အမှတ်တစ်လုံးလိုမယ်အဲ့တော့ငါပြောသည်ဆိုတာကျွန်တော်တို့တွေ grow ဘက်ထိုးတဲ့အခါမှာအုံးသီးတို့ငါပြောသည်တို့သုံးတယ်အုံးသီးကတော့သူရိစဒေဒတ်ကိုညွန်းတယ်တင်းငွေကြိုးအကျိုးပြုတယ်ငပြောသီးဆိုတာကတော့တင်းနာလက်ဓာတ်ကိုအကျိုးပြုတယ်ငွေဓာတ်ကိုအသုံးပြုတယ်ပေါ့နော်အသုံးပြုတယ်ဒါကြောင့်မလို့နံပါတ်1အခုငွေကြေးကိစ္စတွေပြောတာတွေအောင်မြင်ဖို့လို့အတွက်လက်ထဲမှာငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအစဉ်ပြေဖို့လို့အတွက်ဆိုရင်နံပါတ်1ငပြောသီးအမှတ်တစ်လုံးလိုပါမယ်နံပါတ်2ပတ်စံတရွက်လိုမယ်လို့နော်ပတ်စံတရွက်ပတ်စံတရွက်က1000တန်း900တန်း5000တန်း1000တန်းမိမိအစဉ်ပြေတဲ့ပတ်စံဆိုရပါတယ်လို့เนาะပတ်စံတရွက်လုံမယ်အပြောသီးအမှတ်တစ်လုံးလုံမယ်ပေါ့เนาะအပြောသီးအမှတ်တစ်လုံးလုံမယ်အဲ့တော့ဘယ်လိုလုပ်ရမလဲအရင်လွယ်ပါတယ်တင်းနာနေတိုင်းလုံလို့ရပါတယ်အရေးပေါ်ကိစ္စရှိရင်အရေးပေါ်နေမနဲ့လုံရပါမယ်လို့เนาะတင်းနာနေမနဲ့မှာအပြောသီးအမှတ်တစ်လုံးကိုပတ်စံတရွက်နဲ့ပတ်ပါလို့အပြောသီးမျိုးပတ်စံနဲ့ပတ်တာလွယ်လွယ်လေးပါဒီမှာပတ်လိုက်တယ်ပတ်စံနဲ့ပတ်ပါအဲ့တော့ငပြောသီးကိုပတ်စံနဲ့ပတ်လိုက်တော့ငွေနဲ့ပတ်တာတော့ငွေနဲ့ငပြောသီးပေါ့နော်ငွေငပြောသီးဖြစ်သွားတာပေါ့နော်အဲ့ဒါကိုဒီပတ်စံလေးကျွတ်မသွားအောင်တေကွင်းလို့အချီလို့နဲ့ချီပါလို့စိုက်တာနဲ့ချီရနော်တေကွင်းလို့အချီလို့ချီပါအဲ့လိုမျိုးငွေငပြောသီးဖြစ်နေတဲ့ငပြောသီးလေးကိုစွန့်ကန်ကြွတဲ့ကိုရင်တို့ဥစင်းတို့ကိုလောင်းလှူလိုက်ပါလို့အဲ့လိုလောင်းလှူရင်လည်းငွေကြေးနဲ့ပတ်သက်ပြီးပြောရမယ့်စကားတွေပြောသမျှအောင်မြင်ရပါစေလို့ဆုတောင်းလက်တလောကြုံတွေ့နေတဲ့ငွေကြေးကိစ္စတွေကလည်း
ငါပြောသည်အခွန်နွားစားရသလိုအလွယ်တကူဖြည့်ရှင်းနိုင်ရသည်ဖြည့်ရပါစေဖေဟာဆုတောင်းပြီးလှူပါလို့နော်ဒီနေ့တိုင်းမနေ့တိုင်းကျွန်တော်လှူတဲ့ကုသိုလ်လေးပါအဲ့တော့ငွေငါပြောသည်လေးလှူလိုက်တဲ့ခါကျတော့ငွေကြီးနဲ့ပြောရမယ့်ကိစ္စတွေအားလုံးအဆင်ပြေသွားတယ်ငွေကြီးနဲ့ပတ်သက်ပြီးအထင်ကအခက်ခဲတွေအားလုံးပြည့်နေသွားတယ်ဓာတ်ဆင်ထားတဲ့စီရင်ထားတဲ့ယရိယာတမျိုးပါပဲလက်တွေပွဲတွေအလွန်ဆွမ်းတဲ့ယရိယာဖြစ်ပါတယ်ပေါ့နော်ကဲအဲ့တော့ကျွန်တော်မိတ်ဆွေများဖုန်ကြီးတို့ကိုရင်တို့သီလာရှင်တို့လှူဖို့လိုခက်ခဲတဲ့ဆိုရင်ပတ်စံကိုငွေလေးတရပတ်ပါပတ်ပြီးရင်မနှက်စောစောဖះမှာလှူထားပါပြီးလို့ချင်းဆူတောင်းပြီးလှူမယ်ပြီးလို့ချင်းဒီပတ်စံကိုဖះဘန်းအတွက်သုံးလိုက်မယ်ဒီငပြောသီးကိုအခွန်နွားပြီးဆွမ်းမော်တင်ကပ်မယ်အဲ့ဒါဆိုရင်ရဟန်းတန်ကဆွမ်းကမကြွတဲ့နေရာတို့ဆွမ်းလောင်းမှုခက်တဲ့နေရာတို့ဆိုရင်အဲ့ဒီလှူလေးလှုပ်လို့ရှိရင်အလွန်အဆင်ပြေပါတယ်ကျွန်တော်တို့ယနေ့ရီဂမီးရီတွေမှာဆွမ်းအားတစ်ခုရှိရတော့ရှိအဲ့ဒါဘာလဲဆိုတော့လှုပ်ရှားမှုအဟုန်ပါတဲ့သဘောလှုပ်ရှားမှုပါတဲ့သဘောနဲ့ဆောင်ရွက်ရတဲ့ယနေ့ရီဆုံးကံကြောက်တဲ့ဥစဉ်တို့ကိုရင်တို့ဆိုတော့ဆုံးကံကြောက်ဘလို့တို့လှုပ်ရှားတာအဲ့လှုပ်ရှားနေတဲ့အပေါ်ကိုကျွန်တော်တို့ကဒီငပြောသီးကိုပတ်စံပတ်ပြီးလှူရတဲ့အခါမှာငပြောသီးကပတ်စံနဲ့ငွေငပြောကလှုပ်သွားတယ်အဲ့လိုလှုပ်သွားရတာနဲ့ကို့မှာအထင်းတော်ခက်ခဲဖြစ်နေပြည်လဲသွားတယ်ကိုပြောမယ့်ကိစ္စတွေအဆင်ပြေသွားတယ်နော်ဘလို့ဆွမ်းလဲဘလောက်ဆွမ်းလဲဘလောက်ကျူးပြီလဲဆိုတာကတော့ကိုယ်တိုင်ဆောင်ရွက်လှူဒန်းကြည့်ပြီးတော့အကျိုးထူးခံစားကြပါလို့ဒီနေ့တိုက်တွန်းလိုက်ပါတယ်ဒီ season ကိုစောင့်မျှော်ကြည့်ရှုနေတဲ့ခွန်ရသားမီးအားလုံးကိုစိတ်နှပြကျမ်းမာချမ်းသာပါစေထို့တူငွေငပြောသီးကိုလှူဒန်းကြပြီးတော့လက်တလုံးငွေကြေးကိစ္စပြောသမျှလည်းအောင်ပါစေဘလို့အခက်ခဲမဲ့ကြုံနေပါစေငွေငပြောသီးကုသိုလ်နဲ့ပြည်လည်ကြပါစေလို့တစ္ဆာဒိဋ္ဌံပြုဆုတောင်းမေတ္တာပို့သလိုက်ရပါတယ်လူဝင်ဆန္ဒတွေအားလုံးပြည့်ကြပါစေ